မင်္ဂလာပါရှင်ခမ်းမြတ်တာထွေထွေယောဂကုသယုံတောင်ကြီးမှကျူဇော်ပါတယ်ရှင်အာရောဂျန်ပရမန်လာဘန်နဲ့ကျမချင်းအားလက်တပါဆိုတဲ့အဆိုယူစကားလေးရှိပါတယ်ရှင်ထိုအဆိုယူစကားအတိုင်းပဲဘလောက်ပဲအလုပ်တွေများကိုကျမရေကိုဂယူဆရမှာတော့အဓိကပဲဖြစ်ပါတယ်ရှင်ယောဂတစ်ခုခုကိုကြိုတင်သိရှိလိုက်ရတယ်ဆိုရင်ဒီယောဂကြောင့်ဖြစ်လာမဲ့နောက်ဆက်တွဲအဆိုဂျိုးရီရဲ့ကုသစေကုန်ကြစေကိုကပွဲနိုင်မဲ့အပြင်လူနေမှုဘဝကလည်းပို့ပြီးတော့အကောင်းမွန်မြင်မာလာပြီးတက်ရှိကြမှာစွာနေထိုင်နိုင်မယ်ဖြစ်ပါတယ်ရှင်။ကို့မှာဘာယောဂဝေဒနာတွေစရှိနေပြီလဲ။ဘာရီကိုဆင်ခြင်ရတော့မလဲဆိုတာကိုသိထားတဲ့လူတစ်ယောက်ဟာဆိုလို့ရှိရင်တခြားပုံမှန်ကျမကြီးမစစ်ဘူးတဲ့လူတွေထက်ပို့ပြီးတော့အန်ဒီရီကိုရှောင်ကွယ်နိုင်မှာဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ခမ်းမြတ်တာထွေထွေယောဂကုသယုံတောင်ကြီးရဲ့ medical check up package လေးကိုမိတ်ဆက်ပေးပါစီရှင်။ခမ်းမြတ်တာဆေးရုံတောင်ကြီးမှာ medical check up package လေး၃မျိုးရှိပါတယ်ရှင်။အသက်30အောက်ရယ်၊အသက်30နဲ့50ကြားရယ်၊အသက်50အထက်ရယ်ဆိုပြီးတော့ medical check up လေးရှိပါတယ်ရှင်။ဈေးနှုန်းကုန်ကြမဲ့ဈေးနှုန်းလေးတွေကတော့အသက်30အောက်ဆိုလို့ရှိရင်မြန်မာငွေကျပ်900030နဲ့50ကြားအတွက် package လေးကတော့3600နဲ့4000အသက်50အထက်ကတော့3900ပဲဖြစ်ပါတယ်ရှင်။စီနှုံးနေကွာချခြင်းကတော့အသက်30အောက်ဆိုလို့ရှိရင်ကျမတို့ကသွေးစစ်တဲ့အခန်းကဏ္ဍလေးပဲပါမှာပေါ့နော်။ရင်ဘတ်တက်မှန်ရိုက်တာလေးအဖက်ဆောင်ရိုက်တာလေးတော့မပါပါဘူးရှင့်။30နဲ့50ကြားမှဆိုလို့ရှိရင်နော်ရင်ဘတ်တက်မှန်ရိုက်တာအဖက်ဆောင်ရိုက်တာလေးတွေပါလာမယ်ရှင့်။50ထက်ဆိုလို့ရှိရင်နော်ကျမတို့လေဗင်ဟော်မုန်းစစ်တဲ့ကံလေဗင်ဟော်မုန်းသွေးစစ်တာလေးတွေပါလာတဲ့အတွက်ကြောင့်မလို့ package alizing နှုံးလေးတွေကွာချရတာပဲဖြစ်ပါတယ်ရှင့်။တကယ်လို့လူကြီးမင်းတို့အနေနဲ့ medical check up ကျန်းမာရေးစစ်ဆေးမှုပြုလုပ်ချက်တယ်ဆိုလို့ရှိရင်ကျမတို့ဈေးရုံရဲ့ hotline phone number လေးကိုတည့်ရကြိုပြီးတော့ booking ချိတ်လို့ရပါတယ်ရှင်။ကျမတို့ booking ချိတ်ခြင်းရဲ့အကြောင်းရင်းကတော့လူနာတွေက medical check up ပြုလုပ်တော့မယ်ဆိုလို့ရှိရင်ကျမတို့ကအချိန်ကုန်လူကုန်တက်တောင်းလို့ကျမတို့ကနေပြီးတော့လူနာတွေကိုမှာပါတယ်ရှင်။ည10နာရီနောက်ပိုင်းကြာလို့ရှိရင်ဘာမှမစားရတော့ဘူး။ရေစားတယ်ဆိုရင်တော့တစုံတစုံတောက်လို့ရပါတယ်။ပြီးလို့ရှိရင်မနေ့ဖြန်မနေ့အစောကြီး9နာရီလဲရပါတယ်ရှင်။9နာရီလောက်ကနေစပြီးတော့ကျမတို့ဈေးရုံလာပြီးတော့ medical check up စလုပ်ပြီးပါလို့ရှိရင်တနာရီလောက်ဆိုရင်ပြီးသွားပါပြီရှင်။9နာရီစဆက်တယ်ဆိုရင်10နာရီလောက်ဆိုပြီးသွားပြီရှင်။ဒါဆိုရင်အစားစားပြီးတော့နေ့လဲဆိုရင်တော့အဖြေပြန်လဲနားထောင်းနိုင်တာပဲဖြစ်ပါတယ်ရှင်။နေ့လေအဖြေတည်ရတဲ့ခါကြလို့ရှင်ရတာဝန်ကြဆရာဝန်ရနေပြီးမှအဖြေကိုရှင်းပြမှာပဲဖြစ်ပါတယ်ရှင်ထွက်လာတဲ့အဖြေယောဂတိမ်တဲ့ပုံမှန်မူတည်ပြီးတော့လိုအပ်ရင်လိုအပ်သလိုတမားတော်တွေအထူးကူတွေကိုလွှဲပေးမှာပဲဖြစ်ပါတယ်ရှင်ခုနကကျွန်မပြောသလိုပဲပေါ့နော်ယောဂကမဖြစ်ခင်ဂျိုတင်ကာကွယ်တာအကောင်းဆုံးပဲပေါ့ဥပမာတစ်ခုပြရမယ်ဆိုလို့ရှင်စီချို့မျိုးရိုးရှိတဲ့မိသားစုတစ်ခုကနေလာတယ်ဆိုလို့ရှင်အသက်ငယ်ငယ်လေးနဲ့လည်းစီချို့ဖြစ်နိုင်တာပေါ့ဒီလိုစေးဂျိုတင်ဆက်လိုက်ခြင်းအဖြစ်မိမိမှာမျိုးရိုးလိုက်တဲ့စီချိုယောဂရှိနေပြီလားမရှိနေပြီလားဒီစီချိုကြောင့်ဖြစ်လာမဲ့နောက်ဆက်တွဲတွေဥပမာဆိုရင်နှလုံးသွေးကြောကျင်းတာတွေကြောက်ကက်ပျက်စီးတာတွေမျက်စိပျက်စီးတာတွေပေါ့နော်ဒီအတွက်ကြောင့်မလို့နာတာရှည်ယောဂကြီးဖြစ်သွားမှာ ው ကြိုပြီးတော့သိရှိနိုင်တဲ့အတွက်ကြောင့်မလို့စေးစစောကြိုတောင်းမယ်ဆိုလို့ရှိရင်ခုနပြောတဲ့စီချိုရဲ့နောက်ဆက်တွဲတွေဖြစ်တဲ့နှလုံးသွေးကြောကျင်းတာတွေကြောက်ကက်အားနေတာတွေမျက်စိကွယ်ခြင်းတို့မျက်စိမုံဝါဝါခြင်းတွေမျက်စိယောဂရဲ့နောက်ဆက်တွဲစူဂျိုတွေကိုမခံစားရတော့မှာပဲဖြစ်ပါတယ်ရှင်။ဘာကြောင့်မလို့ကျန်းမာရေးစစ်ဆေးခြင်းကိုကျမ်းမာနေတော့လေပြုလို့တင့်လဲဆိုတော့မိမိသာအင်တာဦးစီးတယောက်ဖြစ်မယ်ဆိုလို့ရှိရင်မိမိပုံမှာမိခိုနေရတဲ့မိသားစုတွေအများကြီးပါဒါကြောင့်မလို့ယောဂကိုဖြစ်မှသိမှအဲ့ရတဲ့လဲတဲ့ခါကျမှအခုမယ်ဆိုရင်တိတ်နောက်ကြွားပါပြီမိမိကိုမိခိုနေတဲ့မိသားစုတွေအများကြီးရှိပါတယ်ဒါကြောင့်မလို့ယောဂကိုမဖြစ်ခင်ကြိုတင်ကာကွယ်ရအောင်ကျမ်းမာရေးစစ်ဆေးဖို့တိုက်တွန်းလိုပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်